ဆုံလုံးလေးကိုဟင်းနဲ့လည်းမတွေ့ရကြပြီဆိုတော့သူ့လမ်းခေါ်လိုက်မယ်လေဒီနေ့ကလည်းပေးရဆိုတော့သူလည်းအားလုံးပါပါအေးအဆောင်ကကိုဟင်းကိုဖုန်းဆက်လိုက်အောင်ပဲအေးဆက်လိုက်ဟဲ့ယိုနေကငါတို့ line ပေါ်မှာမတွေ့ရကြပြီနော် အေးဟုတ်တယ်နော်ယူနေမအားလို့လားမအားလို့မဟုတ်ဘူးကိုဟင်းနဲ့ပူရင်ငါအလုပ်ကနေအိမ်လေးလဲခဏလေးငါနိုင်မော်လေးတက်ရုပ်ရှင်လေးကြည့်ပါမယ်ဆိုမှအေးရ wifi ကောင်းပြီးတော့ဘာမှရုပ်ရှင်လေးမရှိဘူး ဩဒါကြောင့်သူ့ line ပေါ်သိမတွေ့တာဟုတ် အေးဟုတ်တယ်ဟဲ့အေးရ wifi ဘလို့မအောင်ဆင်းမပြေရ ဩဒါများယုံရင်စောစောကတော့မပြောဘူးငါတို့အိမ်မှာသုံးနေတဲ့ line ဆိုကောင်းမှကောင်း ဟုတ်လားကိုဟင်းသုံးတဲ့ဟာလေးရိုးတစ်ချက်ရှင်းရပါဦး အေးငါတို့သုံးနေတဲ့ဟာက Messi Fiber Internet မြန်မာနိုင်ငံရဲ့အသစ်ဆုံးနဲ့အများဆုံး Fiber Internet ကိုမှ service လည်းကောင်းတယ် speed ကလည်းမြန်မာမြန် line ကလည်း stable ဖြစ်တယ်အဲ့ line ကိုသုံးနေတာဟိုက ဒါဆိုကိုဟင်းသုံးတဲ့ mess ပေးရဘယ်ဆုံးလို့လဲနော်ယူအေးဟုတ်တယ်နော်ဝယ်လို့လည်းလိစားလို့နော်ကိုဟင်း ဩလိပ်စာကတော့ငါတို့အိမ်မှ681မြတ်ကနန်နဲ့လမ်းကမာရုံမြို့နယ်ရန်ကုန်မှာရှိတယ်တို့အဲ့မှာသွားဆုံးခံလိုက် ဟောဒါနေတော့နေငါ့ခေါ်တော့အေးပါဖို့ရခေါ်ပါမယ် ရုံခါနေ Wi-Fi ကောင်းညွှန်းပေးပြီဆိုတော့ဒီ Wi-Fi မို့နေမဲရှင်းလိုက်တော့နော် ရှင်းလိုက်ပါမယ်ကိုဟင်းနေ